အားလုံးမင်္ဂလာပါ JDC ရမင်းနေပါဒီတစ်ခေါက်လည်းကျွန်တော် Spring နဲ့ Java Face တွေ့ရတာ POS လေးကိုဆက်ပြီးရေးသားပါမယ်ဒီတစ်ခေါက်ကတော့ဗျပြီးခဲ့တစ်ခေါက်ထိပေါ့ကျွန်တော်တို့ဒီက menu တွေနှိပ်လို့ရှိရင် page ပြောင်းသွားတယ်ဆိုတာကိုကျွန်တော်ရေးခဲ့တယ်ပေါ့နော်ဒီ color လေးတွေလည်းလိုက်ပြောင်းလဲဆိုတာရေးထားတယ်ဒီ color code တွေကဗျတကယ်ကြောင့်ကျွန်တော်ဒီရှေ့မှာပြောထားသလိုပဲ CSS လေးတွေရှိပါတယ်ဒီ primary secondary primary light secondary light ဒီ color တွေကိုဟိုနှိပ်သက်သလိုပေါ့နော်ဟိုပြောင်းသွားတာ ਨੇ ကျွန်တော်တို့ color hand ဆိုရဲဒီကဟာတဘောကြပါတယ်သူတို့ color ဆက်ပြီးသားဖြစ်တယ်ပေါ့နော်အဲ့လေးအောင်တွေကကျွန်တော်သတ်မှတ်လိုက်တာ ਨੇ ကျွန်တော်တို့ရဲ့သိမ်းမှာပြောင်းသွားမှာဖြစ်တယ်ပေါ့နော်ဟိုတကယ်ကြောင့်ဗျာဒီ text color တွေကိုလည်းကျွန်တော်တို့က white တွေ black တွေမသုံးတော့ဘဲနဲ့ဒီတွေက code တွေတွေပြန်ယူသုံးလို့ရှင်တော့အကောင်းဆုံးဖြစ်မယ်လို့ထင်တယ်ပေါ့နော်အဲထားလိုက်ပါဒါတွေကကျွန်တော်နောက်မှပြန်ပြင်ကြတာပေါ့ okay ကျွန်တော်တို့ဒီတစ်ခေါက်ကတော့မလုပ်မလဲဆိုလို့ရှင်ဒီ exit ဆိုတာနှိပ်လို့ရှင်ပိတ်သွားတယ်ပေါ့နော်မပိတ်သေးဘဲနဲ့ confirm တိုင်းတော့လေးကိုဖွင့်ပြီးတော့မှ yes ဟို okay ပေါ့နော်ဒါမျိုးရှိရင် cancel ဆိုတာကိုနှိပ်ပြီးတော့တကယ်ပိတ်မှလားပေါ့ဆိုတော့ alert dialog လို့ ਨੇ ထုတ်ပြတဲ့အပိုင်းကိုကျွန်တော်ရေးချင်ပါတယ်အဲ Java page မှာဆိုလို့ရှိရင်တကယ်တမ်းကျတော့ alert dialog သုံးဖို့အတွက်ဆိုလို့ရှိရင်ပုံစံနှစ်မျိုးပံ့ပိုးပေးထားပါတယ်သူတို့ default တိုင်းပေါ့နော် alert ဆိုတဲ့ကောင်ကိုလည်းသုံးလို့ရတယ် alert ကတော့ဗျာသူ message ကို alert ပြတယ်နောက်ပဲသုံးလို့ရတာပါနောက်တစ်ခု dialog pane ဆိုတာသုံးလို့ရတယ် dialog pane မှာကျတော့မိမိဟိုသူရဲ့ browser လေးကိုသုံးပြီးတော့မှကျွန်တော်တို့ကဘယ်လိုမျိုးပစ်လုပ်မယ်ပစ်လုပ်မယ်ဆိုပြီးတော့မှရေးသွားလို့ရှိရင်နောက်ဆက်ကိုလိုချင်တဲ့ dialog လေးကိုပြန်ပြီးတိဆောက်လို့ရတယ်ပေါ့နော်အဲဒါမှမဟုတ်ဘလို့အဲ့နှစ်ခုစလုံးဟာသူ့ရဲ့သိမ်းတွေပေါ့နော် default သိမ်းတွေဖြစ်တဲ့အတွက်သိမ်းမလာကြဘူးညဟိုရိုးရိုးတန်းတန်း dialog ကြီးဖြစ်နေပေါ့နော်အဲအဲ့တော့ကျွန်တော်တို့ကကိုပိုင်ဟိုကိုကြိုက်တယ်လို့မျိုး dialog လေးတစ်ခုကိုရေးမယ်ပေါ့ဆိုတဲ့အပိုင်းကိုဒီတစ်ခေါက်ကတော့အစမ်းကြည့်ကြပါလေအဲပုံ exit နေလိုက်လို့ရှင်ဘာလို့မလဲပေါ့နော်ပထမဆုံး dialog လေးဖွင့်ပြမယ်အဲ့ dialog ကိုဖွင့်ပြရတဲ့နေရာမှာ okay လို့ cancel လို့ကျွန်တော်တို့ခလုံးတစ်ခုပါမယ်ပေါ့နော်ဆိုတော့ပါဆိုပြကျွန်တော်တို့ဒီတကယ်တော့ဒီလိုမျိုး dialog တွေသုံးပြီဆိုလို့ရှိရင်အားလုံးတစ်ခုအဆင်ပြေအောင်ကျွန်တော်တို့ရေးထားဖို့လိုတယ်ပေါ့နော်ဒါပေမဲ့လို့ဆိုတော့ကျွန်တော်ဒီ okay cancel ကိုပဲကျွန်တော်လုပ်ပြီးတော့မှာတဖြည်းဖြည်းပြန်ပြီး refactoring လုပ်ကြအဖြစ်မိမိလိုချင်တဲ့ပုံစံရအောင်ပြန်ပြောင်းယူမယ်ဆိုတဲ့အပိုင်းကိုကျွန်တော်တို့ရေးကြည့်ကြအောင်ပေါ့နော်ဟို dialog မှာနှမျိုးပြောင်းအောင်ဗျာ okay ဆိုပြီးပြီးသွားတာတခုရဲ့နောက်တော့ okay နဲ့ cancel နဲ့ရှိတဲ့ဟာတွေပေါ့နော်နောက်ပြီး input တွေကိုလက်ခံကျင်နေဆိုတာလည်းရှိနိုင်တယ်ဒါပေမဲ့ input ကတော့ဗျာဟိုတက်တက် pop up ကိုကိုယ့်ကိုရေးတာပိုကောင်းမယ်လို့တူပါတယ်ပေါ့နော်အဲလောလောဆယ်ကျွန်တော် okay cancel ကိုရအောင်ကျွန်တော်တို့ဒီ view set မှာ command ဆိုပြီးထည့်ပြီးတော့ package ကိုရေးပြီးတော့command ထဲမှာကျွန်တော်တို့ကjava class တစ်ခုကျွန်တော်ရေးမယ်ကျွန်တော်တို့ဟို dialog ပေါ့နော်ဟို dialog လို့ပဲကျွန်တော်တို့ပေးလိုက်အောင်dialog ထဲမှာပါမယ့်အရာတွေကဘာတွေဖြစ်မလဲဟော။ဟိုကျွန်တော်ဒီမှာ interface လေးတွေကျွန်တော်ဆက်သုံးမယ်ဗျ public ။ Java လို့ရှင်ဒီမှာရှိပြီးသား action listener ကိုကျွန်တော်တို့ယူလိုက်တာလည်းကောင်းမယ်လို့ကြည့်ပါရယ်။ private target ပါလိမ့်မယ်ဟော။ဟိုကျွန်တော်တို့ target ကတော့ level ပဲသုံးပြီးတော့ Java base level ပဲသုံးပြီးတော့ title ပါလိမ့်မယ်။အပြင် private level ပဲ message ပြဖို့ message လို့လိမ့်မယ် message လို့လိမ့်မယ်အပြင် private button h mouse button ကဘာထည့်ရမှာကျွန်တော်မသိဘူးပေါ့နော် box ဒါတော့ button s button ဆိုရက် oh buttons button ONS buttons တွေအတွက် HTML တခုပါလိမ့်မယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဒါဆိုလို့ရှိရင်သူ့အတွက် builder pattern လေးတခုကျွန်တော်တို့ရေးကြည့်ရအောင်ပေါ့နော်ဒီမှာဆိုရင် static public public static ဒီဟာကိုကျွန်တော်တို့ဒီ dialog ကို build လုပ်ဖို့အတွက် builder လေးတခုကျွန်တော်တို့ပြန်ပြီးရေးပါမယ်ပေါ့နော်public static ဆိုပြီးတော့မှ point class တစ်ခုကျွန်တော်ကြီးမယ်ဗျ JI ရဲ့ dialog ပြန်တော့ပြန်တော့ဆိုပြီးကျွန်တော်ကြီးလိုက်ပါမလား dialog build ဆိုပြီးကျွန်တော်ရေးထားလိုက်โอเคဒီ class ထဲမှာကျွန်တော်တို့ဟိုဘာလို့ရှိမလဲပေါ့ private
ဒီ string တခုကျွန်တော်ယူမယ်ပေါ့နော် string title ပြီးရင် private string အဲ့ဒါတော့ဟို OOP ရဲ့ design pattern နဲ့ရှိရဲ့ build up pattern ကိုခက်ဆင်ဆင်ရေးတာပဲဖြစ်ပါလိမ့်မယ်အဲ့ဒီအတိအကျတော့မဟုတ်ဘူးပေါ့နော်ကျွန်တော်ကဒါပါလို့ design တော့ build လုပ်ပြီးတခါလဲ show ပြသွားဖို့လိုတာကိုအဲ့တော့ဟိုအဲ့ဒီပုံစံကိုကျွန်တော်ရေးကြည့်အောင်ပေါ့နော် message ပါမယ်ပေါ့ message ပါမယ်အဲပြီးလို့ရှိရင် private action listener action listener javafix ဟို event listener ဒါပါပဲဒီကောင်ကကိုယ့်ကိုယ်ပဲရေးချလိုက်အောင်နော်အဲဒီမှာကျွန်တော်တို့ဒီ interface တခုထပ်ရေးမယ်ဗျ public public static interface interface ရေးပြီးတော့မှာအဲကျွန်တော်တို့ရဲ့ action action listener ဆိုကျွန်တော်ရေးရအောင် okay void ဆိုပြီးတော့မှာ do action sorry method တခုပါတာပေါ့နော်ဟိုရောက်လာတာမျိုးကျွန်တော် runnable သုံးလိုက်ဟာဒါပေမဲ့ runnable ကဒီ thread မှာသုံးတာဖြစ်တဲ့အတွက်ဒီညောင်တော့သုံးပြီးရင်တိတ်ပြီးအဆင်မပြေဘူးပေါ့နော်ဟိုတင်အောင်တင်မဖြစ်လိမ့်မယ်အဲ့ကိုကိုယ့်ကိုကိုယ့် API ထဲမှာကိုယ့်ရဲ့ listener ကိုရေးပြီးသုံးလိုက်တာပို့ပြီးပြင်တော့မယ်လို့ထင်ပါတယ်ပေါ့နော် okay ဒါပေမဲ့ဒီမှာကျွန်တော်တို့ listener နှစ်ခုရှိမယ်ဗျ private ပေါ့action listener ပေါ့နော်အဲဒါတော့ okay action listener ဆိုပြီးရှိနေမှာပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ဟိုဘာတဲ့ခုကျွန်တော် consider တခု consider တော့ဗျ private consider တခုကျွန်တော်ရေးမယ်ဗျcontrol n ဆိုပြီးတော့မှ constructor private constructor တခုကျွန်တော်ရေးမယ်ပေါ့နော်သူ့အပြင်ကနေ object မဆောက်စေချင်ဘူးပေါ့နော်အဲ့တော့ private ဆိုကျွန်တော်ရေးချလိုက် constructor တခုရေးပြီးတော့မှဟုတ်ပြီအဲဒီထဲမှာကျွန်တော်တို့ဒီအဓိကပြောင်းမှာ charger ရဲ့ message ရဲ့okay listener ပါလိမ့်မယ်ပေါ့နော်အဲ့တော့သူစီမှာ public static static dialog builder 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 လို့ခေါ်လိုက်တာ ਨੇ သူကဒီ dialog builder ကို return ဆိုပြီးတော့မှ new ဆိုပြီးတော့မှ dialog builder ကိုကျွန်တော်အပြင်ကိုစောက်ထုတ်ပြပေးမယ်ပေါ့နော်ကဲဒီနေရာမှာနောက်ထပ်ဒီအလားတူပဲနောက်ထပ် method လေးတွေသုံးခုကျွန်တော်တို့ရေးရမှာဖြစ်တယ်ဒီသူစီမှာလို့ရာ build ဆိုတဲ့ method တခုရှိပေါ့public ဘယ်သူပြင်မယ်ဆိုတော့ dialog ကိုပြန်ပြင်မယ် build build sorry ကျန်တော့ပြန်ပြင်မယ်ပေါ့နော်အာဒါတော့ loss return နားပဲပြထားလိုက်ပါနားပဲပြထားလိုက်ပါပေါ့နော်အာဒါတော့ကျွန်တော် build pattern လေးကိုသုံးပြီးကျွန်တော်ရဲ့ dialog လေးကိုကျွန်တော်ရေးသွားမယ်ပုံစံဖြစ်ပါလေပေါ့နော်အခုနေ့ခုနေ့ကျွန်တော် method တွေကျွန်တော်ရင်ရေးသွားတာဖြစ်တယ်အဲဒီနေရာမှာကျွန်တော်တို့ title တကယ်ဘယ်လိုမျိုးပေးမလဲပေါ့ public dialog builder dialog builder return ပြန်တယ် title string ဆို title ပြလို့ရှင် this ရဲ့ title မြင်ရခြင်း title ဆိုပြီးတော့မှ return this ဆိုတော့ကျွန်တော်ပြန်ပြင်ပြီးတော့မှကျွန်တော်ဒီနေရာမှာ public စောစောအတိုင်းပဲတာကြပြီး message ပြန်ပေးပါဦးနော် dialog builder dialog builder message string message ပြန်လာပြီးရှင်အဲသူရဲ့ this ရဲ့ message နေရာကိုကျွန်တော်တို့ message အစားထုတ်မယ် return this ဒီကိုယ်တိုင်ကိုပဲပြန်ပေးလိုက်
ဒီလိုပဲသူထည့်ကျင်တဲ့တံမိုးတွေတကယ်ကြောင့်ဗီတာဗီတာကဒီအာဂျီမန့်တွေအများကြီးပါတဲ့နေရာထက်မှသုံးဝင်တာပါ။အဲဒီလောက်ဆိုရင်ကျွန်တော်တို့ကရေယုံကွန်စတာလေးနဲ့ဆောက်လို့လည်းရတယ်။ဒါပေမဲ့ဟိုနောက်ပိုင်းကျဗီတာဗီတာလေးဘယ်လိုသုံးလဲဆိုတာသိတာအောင်ကျွန်တော်ဒီမှာရေးရနေတာပဲပါတယ်။ public ကျွန်တော်ပြတော့အဲပြီးရင် okay acti1 action ရောက်နေစမ်းတော့အဲဒီညမှာအဲ action listener okay action listener ပြပြီးတော့မှာအဲ this ရဲ့ action listener ကို okay action listener နဲ့အစားထုတ်မယ် return this ဒီကိုယ်တိုင်ကိုပဲ return ပြန်လာအဲဒီတော့ကျွန်တော်ရေးရမှာ bit ဆိုတော့ကောင်းကျွန်တော်စိတ်ရမှာ bit ကြိုင်မှာတော့မှာလေပေါ့နော်အဲ bit လောက်တဲ့နေရာမှာ dialogue ကိုကျွန်တော်ဖွင့်ပြပြီးတော့ dialogue တွေမှာကျွန်တော် show ဆိုတဲ့ method တခုပါပါပဲpublic white shows ဆိုတော့နော် okay အဲဒါဆိုကျွန်တော်တို့သူတို့တွေကို fxml ကိုကျွန်တော်တို့ထည့်ကြအောင် fxml fxml ကြည့်ပါဦးနော် fxml okay response ကိုတုံးတာလည်းရတော့ရပါတယ်ဗျာဒါပေမဲ့ button ဆွဲတုံးလိုက်လို့ okay button ဆိုပြီးတော့ဟိုဘာလို့ကျွန်တော်ဆို button တစ်ခုမရှိတော့ okay button okay button ဆိုရင်ပြလိုက်ပါတော့နော်ဒီမှာပြလို့တဲ့အချိန်ပေါ့နော်ပြလို့တဲ့အချိန်မှာကျွန်တော်တို့ဘယ်လိုလုပ်ကြမလဲပေါ့နော်ပြလို့တဲ့အချိန်မှာကျွန်တော်တို့ဟိုနောက်တစ်ခုကသူ့မှာ stage ပိုင်းမှာရမှာပေါ့နော် private stag stage stag stage ပေါ့အဲဒီကောင်ကတော့ဒီ stag stage ကိုကျွန်တော် show ဆိုပြီးပြခိုင်းတယ် show လုပ်တဲ့ခြင်းညာတကယ်လုပ်ရမယ့်နေရာဒီ bit လုပ်တဲ့နေရာဖြစ်ပါတယ်ပေါ့နော်အဲ bit လုပ်တဲ့နေရာမှာကျွန်တော်တို့ဒီ try catch နဲ့ကျွန်တော်တို့ဖန်ထားလိုက်ရအောင် try catch position e ဘောနော်အာဒီမှာဟို e print stack trace ဘောလို့ဆိုတာပဲထားလိုက်အောင် th row ဆိုပြီးတော့မှကျွန်တော်ဒီနေရာမှာ run runtime exception e ဆိုပြီးကျွန်တော်က runtime exception နဲ့ပြန်ပြီး throw လုပ်လိုက်အဲ့တော့ stage ကိုကျွန်တော်တို့ရင်စောက်ပါမယ် stage တစ်ခုစောက်မယ်ဘောနော် new stage ဆိုstage time and decorated ကိုကျွန်တော်ပြီးပြီးတော့ stage ကိုစောက်ထားမယ်။အဲပြီးလို့ရှိရင် fxml လောက်တာ။new fxml လောက်တာကိုကျွန်တော်တို့ပြီးမယ်ပေါ့နော်။ပြီးပြီးတော့မှအဲဒီမှာတော့ကျွန်တော်တို့ဟို dialogue ရဲ့ class ရဲ့ get resource ဆိုပြီးတော့မှdialogue.fxml ဒီပုံတော့ကျွန်တော်မဆွဲရသေးဘူးဗျာကုတ်ဒီအရင်ရေးတာပေါ့နော်အဲ loader လေးကိုကျွန်တော်တို့ယူလိုက်တယ်ပေါ့နော် loader ကိုလုံးလုံးလိုက်တဲ့အချိန်မှာကျွန်တော်တို့ parent ဆိုရက် view လေးတစ်ခုကျွန်တော်တို့ရမယ် loader load ဆိုပြီး okay ပြီးတော့မှအဲ loader နေပြီးတော့ကျွန်တော် dialogue ရဲ့controller class ကိုကျွန်တော်ရမှာအဲ controller လေးကိုကျွန်တော်တန်ဖိုးတွေset လုပ်ပြီးလို့ရမှာဖြစ်တယ်ပေါ့နော်အဲ့ဒါကတော့ loader ကနေပြီးတော့ get controller ဆိုကျွန်တော်တန်းခေါ်လိုက်လို့ရပါတယ်အဲ controller ရလာပြီဆိုလို့ရှိရင် controller ရဲ့ stage ကိုကျွန်တော်တို့ဒီကနေရေးထားခဲ့တဲ့ stage နဲ့အစားထိုးပေးလိုက်ဟုတ်ပြီပြီးလို့ရှိရင် controller ရဲ့ဒီထဲမှာပေါ့နော်ဟိုကျွန်တော်တို့ title နဲ့ message နဲ့ okay listener နဲ့ရှိတယ်ပေါ့အဲ့တော့ကျွန်တော်ထည့်အောင်ပါနော်အဲနောက်ဆုံးကျတော့ဒီ controller ကိုကျွန်တော်တို့တန်းပြီးတော့ return ပြန်ပြအောင် return controller ဒီရောက်မှာတို့တို့ graphic return နားစီကိုမရောက်တော့ဘူးအဲ့တော့နောက်ဆုံးကဒီနားတစ်ချောင်းကိုတော့ဖြတ်ပလိုက်ပါဦး okay ဒီကြားထဲမှာကျွန်တော်တို့လောက်ရမှာဖြစ်တယ်အဲ controller ရဲ့ title ရဲ့ set
tag ဆိုပြီးတော့မှကျွန်တော်တို့ရဲ့ this ရဲ့ title ကိုအစားကြုံမယ် controller ရဲ့message ကို set ချက်ဆိုပြီးတော့မှ this ရဲ့ message နဲ့ test လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီထက်မှာဆိုကြပါစို့ကျွန်တော်တို့ if ပေါ့နော်နားမဟုတ်ဘူးပေါ့ okay action listener ကနားလာမဟုတ်ဘူးဆိုလို့ရှိရင် okay listener ပါလာတယ်ဆိုလို့ရှိရင်ပေါ့နော်ဟိုဒါမှ set မလုပ်ခင်မပါဘူးဆိုလည်းဖြစ်နိုင်တယ်မပါရင် okay button ဖြောင်းမယ်ပါလို့ရှိရင်ဟို okay button နှိပ်တဲ့ခါမှာအဲ့ဒါလောက်ခါမယ် okayokay ရှင် listener ပါတယ်ဆိုလို့မပါဘူးဟိုပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ကokay ဟို that controller ရဲ့ okay button ကို okay button ကို set on action action နဲ့တဲ့ချိန်မှာကျွန်တော်တို့က okay listener ရဲ့ do action action ကိုအလုပ်လုပ်ခိုင်းလိုက် okay ဒီနေရာမှာကျွန်တော် action listener ကြီးယူထားခဲ့လေရပါတယ်ဒါပေမဲ့ကုတ်ကွန်ဖုန်းနဲ့ဖြစ်အောင်တက်တက်ဒီ interface တခုရေးပြီးသုံးသွားတာဖြစ်တယ်ပေါ့နော်ဟိုဘယ်လိုပဲရေးရပါလဲမပါဘူးဆိုလို့ရှင်တော့နားဖြစ်တယ်ဆိုတာ okay action listener မထည့်ပေးလိုက်မထည့်ပေးလိုက်ဆိုတော့ okay လုံးဆရာမလုပ်ဘူးမလုပ်တဲ့အတွက် controller ရဲ့okay button ကိုကျွန်တော်တို့ဟို hide oh is သူ့ကိုကျွန်တော်တို့ဖြောင်းset visible false မပြောင်းဘူးဆိုရင်ကျွန်တော်ရေးထားလိုက်ဒီလိုလည်းလုပ်လို့ရပြီဒါပေမဲ့ set visible fail လို့ရှင် set visible ဖြောင်းလိုက်ကဲဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဟာကရပါပြီဗျာကုတ်ကုတ်ဒီနေရောရပြီပုံဆွဲဖို့လိုသေးတယ်ဗောနော်ပုံဆွဲဖို့လိုသေးတယ်အဲသူ့ကိုတုံးနေနေအရင်တုံးကြည့်လိုက်အောင်ဗျာပုံမဆွဲသေးခင်main frame ထဲမှာပေါ့နော်ကျွန်တော်ဒီ exit ဆိုတာနှိပ်တဲ့ချိန်မှာကျွန်တော် confirm dialog ကိုကျွန်တော်တို့တောင်းမယ်ဆိုတော့ကျွန်တော် dialog builder dialog builder ကိုကျွန်တော်တို့ပြန်ပြီးတော့ builder ကိုနှံခေါ်လိုက်တယ်ခေါ်ပြီးလို့ရှိရင်ကျွန်တော်တို့ build မလုပ်သေးဘူးကျွန်တော်တို့ရဲ့ title က confirm confirm ဆိုပြီးကျွန်တော်ပြန်လိုက်တတရပါလေ message message ညာတော့ do you want to POS ဝင်ပြီးလိုက်ပြီးတော့မှသူ့ရဲ့ action listener SM bit mode ကို okay action listener အနေနဲ့ကျွန်တော်ဘာထည့်ပေးမလဲဆိုလို့ရှိရင်ဒီအောက်မှာရှိခဲ့တဲ့ဒီကုတ် hide ဒီ window hide လုပ်တယ်ဆိုတော့ action ကိုကျွန်တော်တို့က action listener အနေနဲ့ထည့်ပေးတာဒါဆို okay action listener လည်းပါသွားပြီ bit လုပ်တယ်ပြီးရင် show ဆိုပြီးပြပေးလိုက်အဲသုံးတဲ့ပုံကကျွန်တော်တို့ရဲ့ beta လေးကိုသုံးသွားတယ် dialog beta လေးကိုသုံးသွားတဲ့ပုံကတော့ဒီတိုင်းပါပဲ title ကိုသတ်မှတ်တယ် message ကိုသတ်မှတ်တယ် okay listener ထည့်ခြင်းနဲ့ okay listener ထည့်ပေးလိုက်တယ် okay လို့တကယ်မပါလို့မနေဘူးအပြင်အဲ့ dialog လေးကိုပစ်လုပ်တယ်ပြီးလို့ရှိရင်အဲ့ dialog ကိုရှိုးဆိုပြလိုက်အဲရေးတာကုတ်ရေးတာတော့တော့ပါပဲပုံဆွဲဖို့ပဲကြံတယ်ဟုတ်နော်အဲ့တော့ဒီကျွန်တော် resource မှာထပ်ပြီးတော့ control n ဆိုပြီးတော့ directory တစ်ခုကျွန်တော်စောင့်မယ်နာမည်ကတော့ come on ဟို view နဲ့ to အောင် to ရဲ့နေရာမှာထားဖို့လိုတယ်ဟုတ်နော်ဟို fxml file တစ်ခုကျွန်တော်ရေးမယ်အဲ့ဒါတော့နာမည်ကတော့ dir ရေးအလုပ်ကြည့် dialog ကျွန်တော် custom dialog လေးပေါ့နော်ဒီ dialog ကိုကျွန်တော်တို့စပြီးပုံဆွဲမယ်ပုံဆွဲတာကပုံတော့ဆွဲရမှာပေါ့နော် open and simple data ဆိုပြီးကျွန်တော်တို့ simple data နဲ့ဖွင့်လိုက်ပါဘူး okay ဒီ example ကြီးရအောင်မကြိုက်တဲ့အတွက်ဖြတ်ပလိုက်ပါဦးတတိလုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာ vbox hbox ဆိုကျွန်တော်သုံးအောင်ကွာ hbox ကိုသုံးလိုက်မယ်ဟို hbox ကိုသုံးပြီးတော့ဒီထည့်ထည့်လိုက်ဟင်ကျွန်တော်ဝင်ဒီ hide ရကျွန်တော်တို့ဖြောက်ပလိုက်အောင်ဘယ်တော့တော့မလဲဆိုတာမသိသေးဘူးပေါ့နော်ဟုတ်ပြီ CSS ကိုကျွန်တော်ထည့်ရအောင်ကျွန်တော်ထည့်မှာ CSS ကိုထည့်မယ်ဆိုလို့ရှိရင် style sheet ကိုကျွန်တော်ယူလိုက်တယ်
ကျွန်တော် application css ဆိုကျွန်တော်ယူရဲ okay open ဆိုပြီးပို့လိုက် okay ဒီထဲမှာ css ကိုကျွန်တော်တို့တော့ရေးရအောင်ပေါ့နော် dialog ရဲ့ css ဆိုကျွန်တော်ရေးခြင်းနဲ့css ကိုကျွန်တော်တော့ရေးအောင်ဆို dialog dialog ဆိုပြီးကျွန်တော်တို့က dialog dialog ရဲ့ css ဆိုတော့ကျွန်တော်တို့ဟို minus fx minus prefer with ဟိုကျွန်တော်600 pixel လောက်ပြလိုက်အောင်ပြီးရင် minus fx minus 600 background color background color အတော့ secondary secondary light လောက်ပြလိုက်အောင် secondary light လောက်ပြလိုက်အောင်နော်ကျွန်တော်တို့ပုံကိုကြည့်ရအောင်ကဲအဲ့တဲ့ကိုကျွန်တော်တို့ svg တစ်ခုလောက်ထည့်အောင်အော်သူ့ရဲ့ css ကိုကျွန်တော်တို့ dialog ဆိုပြီးပေးလိုက်အောင် dialog ပေးချလိုက်ပါတော့အော်ပြီးတော့ကျွန်တော်တို့သူ့ထည့်ကိုကျွန်တော်တို့ svg တစ်ခုထည့်မယ်ဟုတ် svg လာထည့်လိုက် okay အော်ဒါတော့ကျွန်တော် svg ရတော့ပုံစံတစ်ခု dialog ကိုကျွန်တော်တို့သွားမှာဖြစ်တယ်အော်ရွေးရမှာကကျွန်တော် icon mode နဲ့သွားပြီးတော့svg ဒီကူကျွန်တော်တော့ပြန်ယူမယ်ဟုတ်လား okay ဒီထဲမှာ audit ဒီကောင်လေးကို dialog နေရာမှာကျွန်တော်သုံးခြင်းနေပေါ့ဒီပုံလေးပေါ့နော်ဒီပုံလေးကို copy ကူးလိုက်ပါ copy ကူးပြီးတော့ကျွန်တော် text editor ထဲမှာ paste လုပ်ပါပေါ့ပြီးရင်သူ့ကိုကျွန်တော်တို့copy ကူးပြီးတော့ဒီထဲမှာပေါ့နော်လာပြီးတော့ paste လုပ်ထားလိုက်ပါအောင်ရုပ်လေးတော့ထည့်ပါပြီပေါ့နော်အာဒီကောင်တော့ဗျာ icon ပဲဖြစ်မှာဖြစ်တယ်ဆို wrap in ဆိုပြီးတော့မှ view box ကိုထည့်ထားလိုက်အောင်ဟုတ်ပြီအာသူ့ကိုပေါ့နော် dialogue icon လို့နံပါတ်ပြရအောင်minus fx minus padding padding ကိုကျွန်တော်တို့ကဘယ်လောက်ပေးမလဲပေါ့20လို့ပေးကြည့်အောင်ပေါ့နော်အဲသူ့ရဲ့ class ဆိုလဲကျွန်တော်တို့ဒါဆိုရင် dialog icon လို့ပေးချလာ okay ပြီးတော့မှဒီ dialog ရဲ့ size ကို dialog ရဲ့ size ကိုကျွန်တော်တို့ပြန်ပြောင်းdialog ရဲ့ size က scale 8ကိုကျွန်တော်တို့ဒါဆိုလို့ရှိရင်၄စာလို့ပြောင်းပြီးတော့ scale 1လည်း၄စာလို့ပြောင်းချင်ဟုတ်ဟုတ်ပြီအော် padding ထဲကနေထွက်သွားပြီเนาะသူ scale ကြီးသွားတဲ့တွေ dialog icon ကဒါဆိုကျွန်တော် prefer width နဲ့ပဲသွားလိုက်အောင်ဗျာ prefer width နဲ့ပဲသွားပြီးတော့ prefer width ဘယ်လောက်ရှိမလဲပေါ့ကျွန်တော်120တော့ pixel တော့ပြကြည့်အောင်ကျန်နေစပြလိုက်ပြီ alignment alignment ကတော့ center center လို့ပြကြည့်ရယ်ဟုတ်ပြီ120လဲမှန်ဟာပြီ160တော့ဒီရောโอเคတော်တော်ဆိုရင်လေးလာရများတယ်เนาะ3000လောက်ဒီကောင်3000ဒီကောင်3000လောက်ဟုတ်ရအောင်โอเคခဏထားလိုက်အောင်เนาะအဲ background color background color ကတော့ dialog icon ရဲ့ background color ကတော့ကျွန်တော်တို့minus fx minus background color ကတော့ကျွန်တော်တို့ primary လို့ပေးထားလိုက်okay dialog icon ออกก็ svg ครับ icon ออกก็ svg path ตัวเรา minus fx minus fx so ပြီးတော့มา secondary light ဆိုပြီးကျွန်တော်ပြတယ်ဒီလိုထွက်လာပြီဗောနော
โอเคแล้วก็ดีกว่าเบมาเราบีบ็อกซ์ทุกคู่ชัดเจนๆบีบ็อกซ์ทุกคู่โอ H box เนี่ยเบมาเทไล่เอาเราเมสเสจไปในเนี่ยเอามาบีบ็อกซ์ทุกคู่ท่าไล่ได้to your prefer with ก็เราuse compute size โอเบไปแล้วมา to your H group เรา always โอไปชะไล่เอา always ไปไล่ก่อนนะโอเคไดโนโลดิก็ชะลาอยู่เนาะပြီးတော့မှကျွန်တော်ဒီမှာ label တစ်ခုထည့်မယ်ဗျာ label တစ်ခုထည့်မယ်သူကတော့ title ဖြစ်လိမ့်မယ် title ဖြစ်လိမ့်မယ် dialogue လို့ကျွန်တော်ပေးပြီးတော့ two years time class ကိုကျွန်တော် title ဒီ dialogue body dialogue body လို့ကျွန်တော်ပေးလိုက်မှာနော် okay dialogue bodyကဘာဖြစ်မလဲဆိုတော့ဒီက b box က dialog body ဖြစ်နေမှာပေါ့ dialog body ပေါ့နော် dialog body ကိုကျွန်တော်တို့ပြေးမလဲဆို padding ကြီးကျွန်တော်ပြေးမယ် minus fixed minus padding padding ကကျွန်တော် 20 pixel လောက်ကျွန်တော်ပြေးလိုက်မယ်အဲပြီး minus fixed minus alignment alignment ကcenter left လောက် centerlev log ပြတိုင်းရော Okay အဲဒီကတော့ dialog title ဖြစ်နေမှာ dialog title dialog title ကတော့ minus fx minus font font size size ကကျွန်တော်တို့24 pixel လောက်ပြလိုက်အောင်ဆိုတော့ဒီ2 years time class ဆိုကျွန်တော် dialog title ကိုပြနေdialog title ဟုတ်ပြီပြီးတော့မှဒီအောက်မှာကျွန်တော်တို့နောက်တဲ့ level လေးတစ်ခုထပ်ထည့်မယ်သူက message ဖြစ်လိမ့်မယ် message ဖြစ်လိမ့်မယ်ထားလိုက်ပါပြီးလို့ရှိရင်ကျွန်တော်တို့ဒီအောက်မှာ button လေးတစ်ခုထည့်မယ် button ထည့်မယ်သူကတော့ okay button okay button ဖြစ်လိမ့်မယ်ဒီ button ကိုကျွန်တော် wrap in ဆိုပြီးတော့မှh mouse ကိုကျွန်တော်တို့ထည့်မယ် h mouse ကိုထည့်မယ် okayအတော့ button တစ်ခုကိုကျွန်တော်တို့ကဖြတ်ပြီးတော့သူ့ရဲ့ width ကို width ကို120လောက်ပြလိုက်အောင် width 120ပြီးရင်သူ့ duplicate ထပ်လုပ်မယ်နောက်တော့ cancel သူကတော့ okay ဖြစ်မှာသူ့ spacing ပေါ့နော် spacing ကိုဒီမှာကျွန်တော် spacing ထည့်မယ် spacing minus sp minus 10ဆိုလို့ရှိရင်minus fx minus spacing เนาะကျွန်တော်တို့10လို့ပြလိုက်အဲဒီကလုံးတစ်ခုကို spacing ချဆင်ဆိုရင်ဒီမှာကျွန်တော် space sp 10ဆိုကျွန်တော်ပြချလိုက် okay cancel တော့ကလို့ကျွန်တော် method တစ်ခုရေးရမှာဗျ dialog ထဲမှာပေါ့နော်အော် UI ကိုအရင်ဆုံးပြင်လိုက်အောင်ဗျာ UI ကိုပြင်လိုက်အောင်ပြီးတော့မှသူ့ကို wrap in ဆိုပြီးတော့မှကျွန်တော်တို့ v box ဆယ်ဖြစ်ဖြစ်ရမယ် h box ပေးရပါတယ်ဗောနော် h box ပေးပြီးတော့မှ message ရှိတဲ့နေရာဗောနော်အဲသူ့ကိုတော့ကျွန်တော်တို့ message box ဆိုတဲ့နာမည်နဲ့ dialog message dialog message box ဆိုပြီးကျွန်တော်ပြလိုက်အောင်style dialog message box ကတော့ minus fx minus padding padding နေနဲ့အပေါ်20ဘယ်ညောင်3ညအောက်ကို20ဘယ်ကို3ညဆိုပြီးကျွန်တော်ပေးရလိုက်ဒါဆိုဒီကောင်ရဲ့ style class ကို dialog message box ဆိုကျွန်တော်ပေးရလိုက်လို့ရှိရင်ဒါဒီပုံစံလေးဖြစ်လာပါလိမ့်မယ်ပေါ့နော်ဒီကောင်ကြီးကိုကျွန်တော်တို့က spacing တန်းspacing channel ပြချလိုက်အောင် okay ကျွန်တော်တို့ဒီ code ကြီးကျွန်တော်တို့ပြင်ရေးရအောင်ပေါ့နော်အဲ code ကြီးထဲမှာ sorry ဒီကောင်တော့ကျွန်တော် okay button ဆိုပြီးပေးမယ်သူကတော့ title ဖြစ်လိမ့်မယ်သူကတော့ message ဖြစ်လိမ့်မယ်โอเคดาวโซลูชั่นဒီ dialog button တ
ဒါကိုကျွန်တော်တို့ဟို h over dialog butt potency ကို h over ရ h over လောက်ကြည့်ချိန်မှာကျွန်တော်တို့သူ့ရဲ့ minor effects minus background color ကိုကျွန်တော် primary လို့ပြောမယ် minor effects minus text test fill ကိုဟို secondary line လို့ပြောတော့ကျွန်တော်တို့ preview နဲ့ကြည့်ကြည့်အောင်နော် preview ဆိုကြည့်ရော cancel okay ဘောနော်ဒီကော time css h over css ရာနေနော်ရောက်ရဲထားလိုက်ပါနော်တခုမဟုတ်တခုပေါ့နော် cancel နဲ့ okay နဲ့အဲဒီနားနဲ့မပြာ okay cancel ကိုလုပ်တဲ့ချိန်မှာဒါကျွန်တော် hide လို့လုပ်လို့ရှင်သူကပျောက်ဝဲပျောက်ပါဗျပျောက်ဝဲပျောက်ပါပေါ့နော်ဟိုတကယ်တော့ဒါသိအဆင်ပြေပြီး cancel လာကြမှ okay လာရဲ့သိအဆင်ပြေပေါ့နော်ဒီမှာကြည့်လို့ရှင်ဘယ်ကနေဖတ်တာဖြစ်တဲ့အတွက် okay cancel လာတာပူပေါင်းနေကြအဲ့တော့ cancel ကိုညာဘက်ကိုပို့ချလိုက်အောင်ပို့ချလိုက်အောင်ဒါမဲ့ဒီနားထဲမှာ visibility ကိုဖြောက်လိုက်ရင်ဒီနားရဲ့ space ကြီးထွက်နေမှာကြည့်မကောင်းဘူးเนาะကြည့်မကောင်းတော့သူတို့ဟိုကျွန်တော် alignment ကို center right ဖြစ်အောင်ကျွန်တော်ပြန်ပြောင်းလိုက်ပေါ့ဟို dialog button ဆိုရုံးမှာဒီကောင်လေးကဒီ button ရဲ့class ကိုရနေတာဖြစ်နေတယ်ဗောနော်ဘောတန် css စစ်ထိညာပြအဲ့တော့ dialog button ဆိုကျွန်တော်တို့ကထည့်စရာမလိုဘူး css တော့ငိုလေးပါကျွန်တော် button မှာပေးထားခဲ့တဲ့ button ဒီမှာပေးထားခဲ့တဲ့ css ဆိုသူကမိနေတာဖြစ်တယ်ဗောနော် button h over button focus ဆိုပြီးတော့မှ focus ဖြစ်နေလို့ရှိရင်သူဒီအကြောင်းရောက်နေတာဖြစ်တယ်ဗောနော်အဲ့တော့ဒီကောင်လည်းမိပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ကသူ့ရော secondary light လုပ်ပေးမယ်။ဒီမှာတော့ primary ဟိုနည်းနည်းလေးခပ်ပြင်းပြင်းအကြောင်းပေးလိုက်ပါတော့။အင်းဆိုတော့โอเคဒီဒီရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြီးတော့ရေးရမှာကဒီ dialog ကိုကျွန်တော်တစ်ပြန်ရေးရမှာဖြစ်တယ်။close cancel ကိုလည်းကျွန်တော်ရေးရမှာပါเนาะ private void cancel နဲ့ရေးဆိုလို့ရှိရင်တော့ကျွန်တော်တို့က stage ကို stage high လုပ်လို့ရပါတယ် okay button ကိုယူပြီးတော့မှာ get scene get window height လို့လည်းတောင်းလို့ရတယ်ဒါတို့ပြန်နေ access လုပ်ဖို့ဆိုရင်ကျွန်တော်တို့က fx channel ကိုထည့်ပြရstage လောက်ထားပြီเนาะโอเคဒါဆိုကျွန်တော်တို့ဟိုတွေ့ကြအောင် cancel သူ့ရဲ့ alignment ပေါ့เนาะ button ဆိုတာဟာ ਨੇ ကျွန်တော် button box ဆိုကျွန်တော်ပြလိုက်အောင် css မှာ button box ဆိုပြီး dialog button box alignment က center right လို့ကျွန်တော်ပြချလိုက်အဲဒါဆိုဒီသူ့ရဲ့ style class ကိုကျွန်တော်တို့က dialog button box ဆို dialog button box ဆိုကျွန်တော်ပြချနော်ဒီလိုမျိုးလေးညာဘက်မှာ button ကို okay နဲ့ cancel ဖြစ်သွားပါလိမ့်မယ်ကြည့်ထားဆိုရင်ကျွန်တော်တို့ဟာကစမ်းလို့ရပြီလားဆိုတော့ cancel လိုက်တဲ့ချိန်မှာကျွန်တော်တို့ on action နဲ့ညာမှာကျွန်တော်တို့တွေက cancel နဲ့ပြပေးတယ်။ Okay. ကျွန်တော် dialog button တွေကနေပြီးတော့မှ okay button မပါလိုက်ရင်ဒီကောင်ကပျောက်နေမှာဖြစ်တယ်။တိတ်အစမပြေသေးဘူးဗျ။ဒီကောင်ကို close button လို့ကျွန်တော်တို့ထပ်ပြီးအောင်။အဲ့တော့
ဒီ okay button လို့ပြောပေမဲ့တကယ်တမ်းကတော့ close button ပေါ့နော် close button ကိုကျွန်တော်ပြလိုက်အောင်ဂျိုင်းတော့ဒီမှာကျွန်တော်နောက်ထပ်တစ်ခုထပ်ကြိုးပါမယ်ဘာလဲဆိုလို့ရှိရင် close button သူရဲ့စာသားကိုကျွန်တော်ပြောင်းပြဖို့လိုတယ်ပေါ့နော်close button ဆိုကျွန်တော်ပြမယ်ဟိုဘာလို့ဆို okay okay ပြောတော့ okay cancel ရပါမယ် okay မပါဘူးဆိုရင်ဒီကောင်ရဲ့ test က cancel ဆိုတက်ပြီးအဆင်မပြေဘူးအဲ့တော့ကျွန်တော်တို့ကဒီ close button ကိုကျွန်တော်တို့ပြောင်းပြအောင်ဖြစ်တယ်ဒီ okay listener ပါလာဆိုတော့ဒီ test ကတော့ဒီတိုင်းပဲထားမယ် controller ရဲ့ okay button ပါလာဘူးဆိုလို့ရှိရင်တော့ကျွန်တော် close button ရဲ့ set test ဆို test ကိုတော့ကျွန်တော်တို့ close ဆိုပြီးကျွန်တော်တို့ထားလိုက်okay ကျွန်တော်တို့စမ်းကြည့်လို့ရပါပြီဗောနစမ်းကြည့်အောင် run ကြအောင် error လေးတက်ချင်တဲ့ခါနေတက်လာလို့ရှိရင်လည်းကျွန်တော်တို့ရေးသင့်တဲ့ဟာကိုရေးလိုက်တယ်ဗျာအဲပြီးတော့မှ error တက်လာတယ်ဆိုလို့ရှိရင်အဲ့ဒီ error တွေကိုလိုက်ရှင်းလိုက်ရင်ရပါတယ်ဗောနအဲ့ကျွန်တော် exit ချုပ်နေကြည့်မယ်။အိုးဒါအဲ့တော့ထွက်ထွက်ထွက်ရဲ့ဟိုဘယ်လိုရနေအိမ်ဖြစ်နေပါလဲ။ကုတ်တီမရောက်သေးတာဖြစ်နေပြီ။ကုတ်တီမရောက်သေးတာဖြစ်နေမယ်။အဲ့တော့ကျွန်တော်ကုတ်တီကိုတစ်ချက်ရအောင်။ကမောင်းကိုကျွန်တော်တို့ okay ကြည့်ထားလိုက်ပြီဗောနော။ဟုတ်ပြီကျွန်တော်တို့ပြန်ပြီးတော့ run ကြည့်အောင်။ဟာနေပါကျွန်တော်စိတ်ရှယ်စိတ်မထည့်ရသေးတာဖြစ်နေတာ။စိတ်မထည့်ရသေးတာဖြစ်နေတယ် dialogue dialogue ပဲပြောပါရတယ် dialogue ဒီမှာဗောနော။dialogue ဟုတ်ပြီ stage stage ကိုစိတ်မထည့်ရသေးတာဖြစ်တယ် control view တော့လုပ်ထားပြီးတော့မှဒီ station ကိုစက်စင်းဆိုပြီးတော့ new scn စင်းဆိုပြီးတော့မှာ view ကိုထည့်ပြီးတော့စင်းထည့်ပြီးမှာ view တွေက stage တွေကိုရောက်သွားပြီးတော့မှာအဲ့ state ကိုဖွင့်ပြတဲ့အခါမှာအဲ့ဒီ view ကပြနိုင်မှာဖြစ်တယ်။ okay ကျွန်တော်ပြန် run ကြည့်အောင်ပြန် run ကြည့်အောင်ပါနော်အဲ့ login လုပ်ကြည့်လိုက်တယ်ပြီးတော့ exit ဆိုနေကြည့်တယ်အော်ဒီမှာ212 exit process okay လို့နေလို့ရှင်အော်ဒါပဲပြအောင်မယ်ပေါ့အဲဟုတ်ပြီအဲလို့စောစောက3တောင်မိလာမသိကျွန်တော်ကဒီတွားပြီးပိတ်ခိုင်းပြီးတော့သူ့ရဲ့ dialogue ပိတ်ဖို့လိုသေးတယ်ပေါ့နော်အဲ dialogue ပိတ်ဖို့လိုသေးတော့ဒီ theme မှာ set on listener လုပ်တဲ့အချိန်ထဲမှာကျွန်တော်တို့က event ဆိုပြီးတော့မှဒါအပြင်ကိုနောက်တစ်ခုထပ်လုတ်ခိုင်းဖို့လိုသေးတယ်။ဟို platform is it 3 line တော့အကုန်ပိတ်တယ်ပဲ။ဒါပေမဲ့ဟို controller ကို close အရင်လုတ်ခိုင်းအဲ cancel လုတ်ခိုင်းပြီးမှ duration ကိုပြန်ခေါ်လိုက်မယ်။အဲ spring framework 3လာတော့ platform is it 3လို့ရှင်။ spring framework ကို close လုပ်ဖို့ကြံနေတတ်တယ်ပေါ့နော်။အားကြောင့် spring framework ကိုမသုံးမနဲ့ဒီလိုမျိုးဟို platform exit ကိုမသုံးမင်းနဲ့ကျွန်တော်က scene window ဆိုပြီးတော့မှာ close ဆိုပြီးလုပ်နေတာဖြစ်တယ်ပေါ့နော် okay ဒါဆိုဆက်စောက3 time လာမသိ message ရေးသေးနေတယ်ပေါ့နော်အဲ့တော့ message box ရဲ့ table ရဲ့ font size ကိုကျွန်တော်နည်းနည်းပြင်အောင် message ဆိုနည်းနည်းကြီးတော်တော်လေးကမြင်သာပြင်သာရှိတော့ပိုကောင်းပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဆက်စောက css တွေမှာcss တွေမှာ css ပြောင်းသွားကြ application css တွေမှာကျွန်တော် message box ဆိုတာရှိပါ dialogue dialogue body dialogue message box dialogue message box ออกก็ level ดู
level တွေကို level ရဲ့အချိန်ကိုကျွန်တော်ပေးပါမယ်အဲသူရဲ့ font size ပေါ့နော် font size က18 pixel လောက် pixel လောက်ပေးလိုက်အောင် okay ပြန် run ကြည့်အောင်ဟုတ်ချစ်ကောင်းနေတဲ့ run တော့ကြာပြပါလို့လဲဆိုတော့ spring boot ဆိုလဲသူက initialize လုပ်နေရပြီလားဟုတ် ADMIN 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 ဆိုပြီး login လုပ်ခါလိုက်တယ်ဟုတ် password မှားရနေတယ် ADMIN အပြင် exit ကိုကျွန်တော်နေကြည့်မယ် do you want to exit POS okay ဆိုရင် okay နေလိုက်တာနဲ့အလုံးပြီးတော့ပါပြီပေါ့နော်အဒီတစ်ခါတော့ဒီလောက်ပါပဲကျွန်တော်ဒီ alert dialog လေးကိုကျွန်တော်ကိုယ်ပိုင် custom dialog လေးကိုရေးထားလိုက်တယ်ပေါ့နော်ရေးတဲ့နေရာမှာလည်းကျွန်တော် beta pattern ကိုသုံးထားတယ်ဟုတ်ဆို custom ကိုသုံးရပြီကျွန်တော်တော့ဘာလဲဆိုတော့မိမိနှစ်သက်တဲ့ style ကိုပေးပြီးတော့ dialogue လေးကိုရေးလို့ရပါတယ်အဲ dialogue ဒီကတော့ဗျာဒီ dialogue builder ဆိုတာ dialogue တွေမှာပါမဲ့စိတ်ပိုင်းတွေကိုကျွန်တော်တို့ကယူထားတယ်ဆက်လုပ်လို့ရှိရင်ပါလာမယ်မပါလို့ရှိရင်ကျွန်တော်ဘယ်လိုမပိုင်းဘယ်လိုလုပ်လဲဆိုတာ handle လုပ်လို့ရတယ်ပေါ့နော်အဲကြာကြာရှိတဲ့ message ရှိတဲ့ OK action listener ရှိတယ် OK action listener အားလုံးကိုဆက်လုပ်ပြီးပြုလုပ်တဲ့ခါကျတော့မှသူက dialogue လေးကိုစောင့်တယ်ပြီးတော့မှ OK listener ဒီနေ့လေးကတော့အသက်ပါပဲ OK listener မပါတယ်ဆိုလို့ရှိရင်ကျွန်တော်တို့โอเคบอทเนี่ยได้กันมาปาลงมาเลยลูกดิไม่ปาอูซะงั้นโอเคบอทก็เปี่ยวดิพี่เห็นคลอสบอทเนี่ยเทสโกเราก็เปลี่ยนช่องไล่ดิแล้วก็ไปเลยป่ะเนาะคลอสส่วนนี้ลูกชินไดล็อกไปเป็ดออกมาဖြစ်တယ်ตะคอกแล้วไอ้ห่าก็สั่นจีออกป่ะเนาะအော်ကျွန်တော် login လုပ်မယ် admin admin နဲ့ login လုပ်လိုက်တယ်အဲ exit လို့နှိပ်မိတယ်ဟိုမကြိုက်သေးဘူးဆိုရင်ကျွန်တော် cancel လို့နှိပ်ချလိုက်တယ်အဲ exit လို့နှိပ်ကြည့်တယ်မှန်နေဆိုရင်တော့ okay နေလိုက်အားလုံးပြီးသွားပြီပေါ့နော်အဲဒီကောက်တော့ဒီလောက်ပါပဲအားလုံးအကျေစစ်တင်ပါတယ် GDC ကမင်းနဲ့ဖြစ်ပါတယ်